ဒါနာရဝနေ့2562ခုနှစ်ဩဇာတက္ကရေ2003ရာရှစ်ဆယ်ပြည့်နေ့ကဆုံလပြည့်ကျော်နှစ်ရက်အင်္ဂါနေ့တရက်9လ2080နိုင်ငံတကာအလုပ်သမားနေ့စင်ကာပူနိုင်ငံမဂိုဘဒနာတရားစင်နေ့လုပ်ငန်းစဉ်ပြန်ပွားရေးပြပဖွဲ့ခွဲအမှတ်1သစ္စာပါရမီဓမ္မရေးတာမကြီးမှု ကျင့်ပအတော်392မြောက်မောဂဝိပဒနာတနေ့တာနေ့အလုပ်ပေးတရားစခန်းပွဲအဲ့တော့ဒီနေ့ယနေ့အရုံးကဘုန်းကြီးတို့ဂျင်ညာထားတယ်သတိပဋ္ဌာန်၄ပါးတည်းရသတိပဋ္ဌာန်၄ပါးအလုပ်ပေးတရားတွေကဝေဒနာနုပဒနာတရားဘာတရားလဲ ဝေဒနာနုပဒနာအလုပ်ပေးတရားနဲ့ကျေးဇူးပြုပါမယ်ဒီဝေဒနာနုပဒနာအလုပ်ပေးတရားဟာဘယ်သူတွေနဲ့များသက်ဆိုင်ပါလိမ့်မလဲလို့မေးရင်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းနဲ့ဆိုင်သည်လို့မှတ်ရဘယ်သူတွေနဲ့ဆိုင်လဲခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းနဲ့ဘာကြောင့်ဆိုင်တယ်လို့ဆိုရပါလိမ့်မလဲမေးတော့ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဟာ တနေ့ကြာရင်နေရမှာလားသေရမှာသေရမှာပါဘုရားသေရမှာဆိုလို့ကြောက်တော့မသွားနဲ့ပေါ့နော်သေရတာကတော့လူတိုင်းလူတိုင်းခန္ဓာရရဲ့သေရမှာပဲနော်ခန္ဓာရဲ့လမ်းစဉ်ကတော့ပဋိသင်္ဍေနေပြီးရင်အိုမှာပေါ့အိုပြီးရင်နာပြီးရင်ဒါသူလမ်းကြောင်းသူလမ်းကြောင်းကိုဘယ်လိုမှသူသူလျှောက်အဲ့တော့ဘုန်းကြီးတို့ကခန္ဓာရတဲ့ပုံကိုယ်တွေဖြစ်ခြင်းကြောင့် သာတိပိဋ္ဌာန်တွေနေရတဲ့ဒုက္ခကြီးလည်းတွေ့ခဲ့ပြီးအခုအိုတဲ့ဒုက္ခကြီးနဲ့တွေ့ဆဲပေါ့နားတဲ့ဒုက္ခကလည်းပဲအိပ်ရတဲ့လဲတဲ့အထိတော့မတွေ့ပင်မတွေ့냐တော့လည်းပဲမတ္တနာတော့တွေ့နေကြပါပြီဘုန်းကြီးတို့လည်းတွေ့နေတာပဲယောဂီတို့လည်းတွေ့နေတာပဲနော်ဒါပေမဲ့လို့လဲသွားတာမဟုတ်သေးတဲ့အတွက်ကိုယ်ရိုးကိုယ်တည်ပြီးတော့တရားပွဲအားခက်လာနိုင်သေးတယ်ဆိုတော့ တရားအထုတ်ဖို့ခွင့်လန်းလေးရှိသေးတာပေါ့ဘုန်းကြီးတို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကလည်းအမိတ်ရှိမင်းတို့တရားအထုတ်ဖို့အချိန်ဟာအများကြီးမရဘူးနော်တဲ့အိုရာကနေနာယာမရောက်ခင်လေးနော်အိရာရဲ့ဘုံမလဲခင်လေးဒီကြားလေးတွေပဲလုတ်ခွင့်ရှိတာနော်လဲသွားရင်တော့လို့မရတော့ဘူးဒကာကြီးတွေဘယ်လိုပဲပြောပြောနော်အဲဟဲ့ အလဲသွားပြီးနောက်ဆုံးကြရင်ဒီလဲတာကပြန်ထောင်မှာမဟုတ်တော့ဘူးတခါတခါကိစ္စပြန်နောက်ဆုံးနာပြီးရင်သေးမှာပဲဟုတ်တယ်မလားအဲ့တော့သေးတဲ့အခါကျတော့တတ္တဝါတွေသေးတဲ့အခါဒီတိုင်းတန်းပြီးတော့သေးတာမဟုတ်သေးဘူးသေပေါင်းသေဝါရောက်လောက်အောင်ဝေဒနာဆိုတာခံစားရအောင်ပါဘာခံစားရအောင်အဲဝေဒနာတွေခံစားရအောင်အန္တရာယ်ခါကျတော့ ဒီဝေဒနာဘယ်လိုရှုမလဲဘယ်လိုပွားမလဲဘယ်လိုသက်တာရရှာမလဲဆိုတော့ဒီနေ့နာထားတဲ့တရားကမိတ်ဆွေကောင်းတဲ့ဘွယ်ကျေးဇူးပြုပါလိမ့်မယ်ဒီလိုတရားမျိုးမှနာလဲနာမထရရဘူးအားလဲထုတ်မထရရဘူးဆိုလို့ရှိရင်ဒီကနေ့ဝေဒနာတွေလာတဲ့အခါကျတော့တရားလက်လို့ငတ်တောင်ကျွတ်နဲ့တာဇွဲသမီးဇွဲအိုးဇွဲအိမ်ဇွဲတွေနဲ့ ဒီဝဲဝင်ရမယ်ဆိုရင်ကောင်းတဲ့ဆရာရှိပါမယ်ရှိပါဘူးမရှိနိုင်ဘူးဒီအစွဲတွေကဒုက္ခပေးအဲ့ဒါကြောင့်မလို့ဒီနေ့နာထားတဲ့တရားနော်ငေါကုန်ဆရာတော်ဘုရားကြီးအမိတ်ရှိတဲ့အတိုင်းပြောမယ်ဆိုသေနီးတင်တရားလို့ပြောရင်လည်းမမှားဘူးပေါ့နော်အဲ့တော့ဒီတရားကိုသေရှင်ရေးတမျှအရေးကြီးတဲ့တရားလို့နှလုံးထားပြီးတော့ မှတ်မှတ်သားသားနာကြားစီခြင်းလို့ဒါတရားရဲ့ဏိဒန်းချီတဲ့အနေနဲ့ရှင်းပြရအနုတ္တန်ဒီစကားလေးပြောပေးတာပေါ့နော်အဲ့တော့ဝေဒနာနုပဒနာရှုတော်မယ်ဆိုတော့အရှုခံဝေဒနာဝေဒနာဆိုတာကတော့တော်တော်ကောင်းများသိပြီးသားခံစားတဲ့သဘောကိုဝေဒနာလို့ခေါ်တယ်ခံစားတဲ့သဘောကိုဝေဒနာလို့ခေါ်တယ်အဲခံစားတယ်ဆိုတဲ့နေရာမှာလည်းပဲတဲ့ တော်လေးနဲ့မြုပ်ခံစားသလိုတော့မဟုတ်ဘူး။သိတော့အဖြစ်ခံစားတာ
Kanzare sura balule. Pede pyo yin no ti ni ra di kanzara be. Kaung na go le kaung le lu ti ni da kanzara be. Ma kaung na go le ma kaung mu lu ti ni yin. Alela tabo le go le alela tabo le lu ti ni yin. Kanzara be. Aino turu chin chin lu yin ma me so yin no. Vedana sura kanzare tabo le go vedana lo kho ra. Aino ari vedana ga bhagin lo yogi lo tanna ma. A yenga apshipshinayne virna deya tombashi. A yenga apshipshinayne virna tombashi de. Tombaga barile miro laiso jiva tukha virna. Dukha virna. Upekha virna. A yenga virna banabale. Tombaga. Dukkha vedana dukkha vedana upekkha vedana vedana bana ba eh yogi lo bhogi lo tanda ma ayin ga a phit phit nai de vedana ga di 3 ba be ho a che pwa me so yin lo a mya ji be 108 ba law shi a di che yi ma ti yin de ba si di 3 ba law kwa kwa pya pya ti tha yin shu lo pwa lo ya ba bi ai lo ဒီ ဝေဒနာ 3 ပါးက မှ ဒုက္ခ ဝေဒနာ ခန္ဓာ ကိုယ်ပေါ် မှာ ချမ်းသာတဲ့ သဘော လေး ပေါ် လာတယ် ဟုတ် တယ် မလား အဲ့ ချမ်းသာတဲ့ သဘော လေး ကို စာ လို့ ပြော တော့ ဒုက္ခ ပေါ် စာ လို့ ပြော တော့ ဘာ လဲ ဒုက္ခ အဲ့ ချမ်းသာတဲ့ သဘော လေး ကို ဒီ သဘော တရား လေး ရ တော့ ချမ်းသာတဲ့ သဘော လေး ပဲ လို့ သိ တော့ အဖြစ် ခံစား နေတာက Wirena, Kanzani Raga, Dira Dukhane, Wirenane Pound, oh, Dalepshin, I know. Agadale, Najin Kaikere, say it at the volley of Mopona Umla. Any say it at the volley who salu Bioro, Doka. Any say it at the volley who say it, Lu, Dido Apshi, Kanzani Raga. Dukkha ne vedana ne paung no oh di tbo dia le ma phit nai mu la phit nai da ga de le ja ro chan da di le ma houp sin ye di le ma houp so de tbo li yo ma po da phu la ai di tbo dia li ya ti cha la upekkha la ai da li ko da li ya ro ale lat tbo li be lu ti do a phit khan sa ni da ga vedana Bang lai do, upe ka, wirena. Aye, bong no yogi do dana ma, jinga apshe, chin nai de wirena panem yule. Dom yoga, dukha, wirena, dukha, wirena, upe ka, wirena. Di dom yoga chin. Now, di dom yoga chin nai de suvi melu lebe, take pshite ka jaro, dom ma zalong, tabyo lo, ago lo, pshima, ho yela. Mau ဘူးတကယ်ဖြစ်တော့ဘယ်နှပါးဖြစ်တဘာဖြစ်ဖြစ်ဒုက္ခဖြစ်နေဒုက္ခဥပေက္ခချုပ်နေမယ်ဒုက္ခဖြစ်နေဒုက္ခနဲ့ဥပေက္ခချုပ်နေမယ်ဥပေက္ခဖြစ်နေလဲဒုက္ခနဲ့ဒုက္ခချုပ်နေမှာတတဝတူတယောက်ရဲ့သဏ္ဍာန်မှာစိတ်ကတစိတ်ပဲဖြစ်တာဟုတ်အဲကြောင့်မလို့တကယ်ဖြစ်တော့ဘယ်နှပါးဖြစ်မလဲဘယ်နှပါးဖြစ်ပါပဲအဲအဲ့ဒီဖြစ်တဲ့တဘာကိုယောဂီတို့ကဉာဏ်နဲ့မိအောင
ောင်ဖြစ်ပျက်တည်ဆုံးအောင်ညာနဲ့ရှုပွားပြီးတော့လိုက်သွားနိုင်မယ်ဆိုရင်အဲ့ဒီဝေဒနာတစ်လုံးရဲ့အဆုံးမှာဒီနေ့ဝေဒနာခန္ဓာတစ်လုံးရဲ့အဆုံးမှာဒုက္ခခတ်သိကင်းနေနိဗ္ဗာန်ဆိုတာတွေ့ပါလိမ့်မယ်နိဗ္ဗာန်ဆိုတာခန္ဓာရဲ့အဆုံးမှာရှိတာဟုတ်နိဗ္ဗာန်ဆိုတာခန္ဓာရဲ့အဆုံးမှာရှိတာဝေဒနာတစ်လုံးကိုဖြစ်ပြက်မြင်မုံဆုံးအောင်ညာနဲ့ရှုပွားလိုက်သွားလို့အဲ့ဒီဝေဒနာအဆုံးကိုညာရောက်သွားပြီဆိုရင်ဒါဝေဒနာခန္ဓာဆုံးတာဆုံးရင်နိဗ္ဗာန်သွားတွေ့တာအဲ့တော့တပါးရှုရင်ကိုနိဗ္ဗာန်ရောက်တာဖြစ်ချင်းကြောင့်သုံးပါးတည်းကလည်းသုံးပါးသလုံးမဟောတော့ထတ်လျှော့လိုက်ဦးတပါးပဲဟောတော့မယ်အများကြီးဟောလဲမမှတ်မိအလကားဖြစ်မှာတော်တော်လားဒီနေ့ဝေဒနာနုပဒနာဘယ်နှပါးဟောပါးပါဘုရား
မြားမြားမြားနေ သေးလား အဲ့တော့မှမြားရင်လည်းအိတ်နေလို့ရှိတော့တာကြီးဟမ်အဲ့တော့မြားရင်လည်းအိတ်နေလို့ရှိတော့အဲ့တော့အဲ့ဒီဝေဒနာသုံးပါးတည်းကတပါးဟောမယ်ဆိုတော့ဘယ်တပါးဟောမလဲလို့မေးရင်ယောဂီတို့ဘုန်းကြီးတို့ ਨੇ အတွေ့အကြုံလဲများတယ်ထင်လဲထင်ရှားတယ်ဆိုတော့ဒုက္ခဝေဒနာတပါးဟောဒုက္ခဝေဒနာထင်ရှားဘုပ္ပကဝေဒနာကြတော့ပိုး၍မထင်ရှားဘူးဟုတ်တယ်မလားညာနုတဲ့ပုဂ္ဂိုလ်တွေဆိုရင်ဒါသိနိုင်ဖို့ခရင်နော်အဲ့တော့ခုယောဂီတို့ခုထိုင်နေတယ်တရားနာဂါသာထိုင်တယ်ထိုင်လို့ကောင်းတယ်မဟုတ်လားကောင်းတယ်အဲကောင်းရနေပြီးတော့တော်တော်လေးကြာလာတော့မကောင်းတော့ဘူးညောင်းလာပြီဟုတ်တယ်မလားဘာဖြစ်လာလဲညောင်းလာပြီ
ဝေဒနာတွားတော့ ဘယ်ခုမှပဲ ပျောက်သွားတော့တယ် လို့ဒီလိုထင်တာကို မဟုတ်ဘူး ဒုက္ခချုပ်ပြီးတော့ ဒုက္ခအစားထိုးပေါ်တယ် သို့သော် ဒုက္ခနူးညံ့တော့ ချမ်းသာတဲ့သဘောလေးက ဒုက္ခဝေဒနာတော့မသိနိုင် ဘယ်လိုပါလဲ ဥပေက္ခဝေဒနာဆိုတာကလည်းပဲ ပြောင်းစဲခိုက်တက်မှာ ပေါ်တဲ့ ဥပေက္ခဝေဒနာဆိုတော့ तू ပိုးရနူးညံ့ ဒါကြောင့် ယောဂီတို့ ဘုန်းကြီးတို့တဏ္ဍာမှာ ထင်ရှားတာ ထင်လွယ်မြင်လွယ်ရှိတာ အတွေ့အကြုံအဖြစ်များတာဒုက္ခဝေဒနာ။ဒါကြောင့်အဲ့ဒီဒုက္ခဝေဒနာတပါးရှုဖို့ရှုနည်းကိုပြောမယ်။အဲ့တော့ရှုဖို့ရှုနည်းဒုက္ခဝေဒနာပေါ်လာပုံလေးနည်းနည်းပြောမယ်။ပေါ်လာတဲ့အကြောင်းအရာလေးလည်းသိမှအသိဉာဏ်နဲ့ဒိဋ္ဌိဝုစီကိစ္စပြုံးမအောင်။အဲ့တော့ဒုက္ခဝေဒနာဘယ်သူကြောင့်ဖြစ်တာလဲ။တရားပြမှာဘုရားဖန်ဆင်းလို့ဖြစ်တာဟုတ်ရဲ့လား။ သူ့ဟာသူဒီဒုက္ခဝေဒနာအလိုလိုဖြစ်လာတာဟုတ်ရဲ့လားမဟုတ်ဘူးဘသူကြောင့်ဖြစ်တယ်လဲလို့ပြီးတော့အဲဖတ်တာကြောင့်ဖြစ်တာဘသူကြောင့်ဖြစ်ဖတ်တာကြောင့်ဖြစ်တာဖတ်တာကြောင့်ဘလို့ဖြစ်တယ်လဲလို့ပြီးတော့အခုယောဂီတို့ထိုင်းနေကြတော့အောက်ကဖျားသင်ပြူးချမ်းပြင်းဆိုတဲ့အမာယုတ်တစ်ခုမရှိဘူးလားရှိပါရဲ့ရှိတယ် အပေါ်ကလည်းအသားဆိုင်ဆိုတဲ့အမာယုတ်တစ်ခုမရှိဘူးလားရှိပါရဲ့အဲ့ဒီယုံတစ်ခုဖိညက်ပြီးထိုင်လိုက်တဲ့အခါကျတော့အတောင်းလောက်လဲကြာရောနားရဲကျင်နေကြိုက်တဲ့ခဲတယ်ဆိုတဲ့ဒုက္ခဝေဒနာသဘောမပေါ်ဘူးလားပေါ်လားအဲ့ဒီနာကျင်ကြိုက်ခဲတဲ့ဒုက္ခဝေဒနာသဘောလေးပေါ်လာတာဟာတရားဖန်ဆင်းလို့လဲမဟုတ်ဘူးဗြဟ္မာဖန်ဆင်းလို့လဲ တို့ဟာသူဘာကြောင့်မှမရှိဘဲနဲ့လှုပ်လှုပ်ဖြစ်လာတာလဲမဟုတ်ဘူးဘာကြောင့်ဖြစ်လာတယ်လဲပြီးရုပ်နှစ်ခုထိခြင်းကြောင့်နာတဲ့သဘောလေးပေါ်လာတာဟုတ်တယ်မလားအဲ့တော့ရုပ်နှစ်ခုထိတာဘာလဲမေးဖတ်တာယောက်တစ်ခုထိတာသူတို့နှစ်ခုထိခြင်းကြောင့်နာကျင်ကြိုက်ခဲတဲ့သဘောလေးကဒုက္ခဝေဒနာဟုတ်တယ်မလားအဲ့တော့ တော်တော်လေးမှတ်မယ်ဆိုရင်ထီလို့နားတယ်ပေါ့။ဘာဖြစ်လို့လဲ။ထီတာကိုစာလို့ပြောတော့ဖတ်တာနားတာကဖတ်တာပစ္စယဖတ်တာပစ္စယ။အဲဒီဖတ်တာဒီတရားပြမှာဘုရားဖန်ဆင်းလို့ဖြစ်တာဟုတ်ရဲ့လား။ဟုတ်ပါဘူးဗျာ။သူ့ဟာသူအလိုလိုဖြစ်တာဟုတ်ရဲ့လား။ဟုတ်ပါဘူးဗျာ။ဘယ်သူကြောင့်ဖြစ်လဲ။အော်ဖတ်တာကြောင့်ဖြစ်တယ်လို့ ပိုင်ပိုင်ချာချာပဋိစ္စသမုပ္ပါတိလိုက်တဲ့အတွက်ကြောင့်ဟမ်တရားပြမှာဖရာဖန်ဆင်းနေဆိုတာပဲဟုတ်တရားရောင်းသူ့ဟာသူအလိုလိုဖြစ်တယ်ဆိုတာပဲဟုတ်တရားရောင်းဆိုတဲ့တန်တရားရှိသေးလားရှိပါဘူးဗျာဖတ်တာကြောင့်ဖြစ်တယ်လို့ပိုင်ပိုင်ချာချာကိုယ်သိလိုက်တာလေအကြောင်းကိုဉာဏ်ရှင်းပြီးသိလိုက်တဲ့အခါကျတော့ဝိသိကိစ္စကိလေသာအတိညာနဲ့ဆင်သွားတယ် ဟုတ်လို့ကြောင့်ဒီလူကြောင့်ဆိုတဲ့တန်တရာဝိသိကိစ္စဆင်သွားတယ်။အဲကြောင့်အကြောင်းပေါ်မှာဉာဏ်ရှင်းရင်ဘာကိလေသာဆင်လဲ။အဲဝိသိကိစ္စကိလေသာဆင်သွားတယ်။အဲပေါ်လာတာကလည်းနားရဲခြင်းနဲ့ကြိုက်တဲ့ခဲတဲ့ဆိုတာငါတို့တွေမဟုတ်ဘူးဟေ။ဝေဒနာလေးလို့သိလိုက်တဲ့အတွက်ကြောင့်အကျိုးပေါ်မှာဉာဏ်ရှင်းတော့တက္ကာဒိဋ္ဌိဆင်တာ။ဘာဆင်သွားလဲ။
Eh, ajang bo ba nyan shin o ba ki le ta ti. Ajudiya bo ma nyan shin o ba ki le ta shin. Takka re di shin. Ba re di shin wa le. Vibhadana lo ato me chan lo shi ye. Taiti ne wisi kai sa go ati nyan de. Kwa di. Ati nyan de kwa bo dwe ka le padesa tamo ba. Na le ha. Haro ma le. A chong yong chup shi te lu pa yin bain cha cha ti ra di da di nyan ne te di wu si kai sa kwa da ra be a lo kwa yin wu be miya twa be ya o wi to di me da ka da sia yi ya mi lo a ya la yi wu mi lo po wa ta na ma au mi ne de a lo a ti nyan ne kwa ra le di bin le ye su la do ta ban a sin yauk de ma do ta ban su la ga de di ne wu si kai sa go Amipya penai nadi bale mahadotava. Agu sula dotava sula amito mabiyahu. Atinya ne tulewe perave. Pejinya tuja dotava angedali sula dotava. Taboa na boa be mchanda. Kadi miere. Okay. Talauti ya ragu be ngahiya. Tayali rebu na ara blau chesu miya malelo. Yusala ipane. No, tu rakaung tu ya sura. Emudah naya ke caya ke de tia. Tadah terane tena menabu mejabu de tia. Payah desu kue ma takar naya de tia miu. Haru mala. Emudah Yesus miah bah. Imi na pana nyani na. Tamana ke do wibat ko lada tato lada pedeti do niya da gadi ko sula toda pano nama hodi. Toda banyak kumbu di tobia. No. Idea the long never won't be a one. No? Adinya and Eddie Wissikaisa, Pio Tare, Totava, Pokua, Niata, Kadigo, Kadim Yere. Kadim Yere, Suraga. Palo Biora Lemiro. Aku, Dinya, ya, Pide. No? Tibuani, Sudimani, Tilon, Dwai, Seta Char, Ape Maja Wood. The good in Napi, Tija Boya. ဟုတ်လားသူကဒီနတ်ပြေပြေကြမောက်ရတယ်ဣဒံပဏပฏิပတ်တေနေတာယထိထေဝဓမ္မိအနာဘိတံဘူးနံတောအမတပရိယောတနာအနာဘိတံဘူးနံတောနိယတကတိကိုဆူလာသောတတပန္နောနာမဟောတိဣမနာပဏညာနေနဟုတ်လားဣညာဖြင့်ပိစီအပရိကညာဟုပြောတာ အကြောင်းကြောင့်အကျိုးဖြစ်တယ်လို့ပိုင်းပိုင်းခြားခြားသိပြီးတော့အတိညာနဲ့ဒိဋ္ဌိဝိသိကိစ္စပြုတ်ထားတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ဒါဆုလာသောတပန်ညာအိမိနာပါဏညာနေနာအိညာနဲ့အိညာကိုနေတ္တာယအမိပြုရွေဒိဋ္ဌိဝဓမ္မေတဲ့ဆက်ပြီးတော့အထုတ်မယ်ဆိုရင်ယခုဘုရားမှာပဲအမတပရိယောတနာနဲ့တေကြီးအဆုံးဖြစ်တဲ့နိဗ္ဗာန်ကိုရနိုင်တယ် အကဲရွေးအကြောင်းမညီညွတ်လို့မရသေးတော့မှเนาะအနာဘိတံဘုနံတော့ဒီဘဝမရနိုင်သေးဘူးထားဝန်တော့တဲ့ဒီဘဝမှာသုတေမနေတေလို့လို့ရှိရင်သူကတိပရာယေနောတဲ့ကောင်းရသူကတိတို့လာရောက်ရချင်းဒီဟောဒီဖြစ်နိုင်တယ်အဲဒါလို့အကျိုးများတဲ့တရားတွေဟဲ့တော့မဟုတ်လားအမှန်တန်အကျိုးများတဲ့တရားတွေအဲကြောင့်မလို့ အကြောင်းတရားကြောင့်အကျိုးတရားဖြစ်တယ်လို့ပိုင်းပိုင်းခြားခြားသိလိုက်တဲ့ယောဂီတွေတဲ့အကြောင်းပေါ်မှာဉာဏ်ရှင်းဝိသိကိစ္စကိလေသာအတိညာနဲ့ဆင်းတယ်အကျိုးပေါ်မှာဉာဏ်ရှင်းလိုက်ရင်တက္ကာဒိဋ္ဌိဆင်းသွားတယ်အေးဝိပဿနာလုံးမဲ့ကြရင်အတိညာနဲ့အဲ့ဒီဒိဋ္ဌိဝိသိကိစ္စကိုအရင်ဆုံးခွာသေးတယ်ခွာပြီးအားထုတ်မှအားထုတ်တဲ့ဝိပဿနာဟာဘယ်လောက်ဝိပဿနာဖြစ်တယ် အဲ့ဒါမခွာဘဲနဲ့အားထုတ်ရင်အားထုတ်တဲ့ဝိပဿနာကအာနေနေတဲ့ဒုပ္ပလဝိပဿနာလို့ခေါ်တယ်ဒုပ္ပလဝိပဿနာအားထုတ်နေရင်ကုသိုလ်ပဲရမယ်နိဗ္ဗာန်ထိအောင်တော့ဘလဝဝိပဿနာအားထုတ်မှကုသိုလ်လဲနိဗ္ဗာန်လဲအဲ့ဒါဓမ္မကုသရောကြီးရဲ့ထူးထူးခြားခြားညွှန်ကြားချက်တွေပဲရှင်သာနာဝတ္ထုကိုဟောတယ်နေရာမှာဒီစကားဒီစကားရဲ့ဒီတရားစင်သိချပါ အတိတ်ချနာကြည့်ခဲ့တာပြင်ဝေဒနာဘု து ကြောင့်ဖြစ်တယ်ဆိုတာပိုင်းပိုင်းခြားခြားသိပြီ
Tidak ada ni yang ada di, tak ada di wisi kaisa, senawi, senawi lolo. Tidak kau wira ubat dengan yang ada shume. Eh shume suraya kajarama, ini mana ni biom. Shuni di, tahun ni sih le, orang kami amal. Tali am jabu tu, tali itu sam, no? Oh dia nak esra, macam saya jibu tu, dia hilir, popili pare, no? Nah luar dekat yang cila hilir. Menteri malay bebar, dokah, heh? Cabi piau gama, cabi piau do, cabi piau bo, cabi piau ni, cabi piau, cabi piau suruh jere cai bom lah, eh, ada orang masuk mayali, soal telefon ni ada apa dah, dunia nak semua, luar ni ada dorong, tung dah, eh lah, siun ni tung ni. Siuni mana ni le? Tahu ni. Tiada baga, wajan aku daya sura ni. Tiada baga? Wajan aku daya sura ni. Awi mada no? Tiada baga? Wajan aku daya sura ni. Tiada baga, wajan aku jauh jauh tesis sura ni. Tiada baga? Dia ambil bawa orang mami orang ni nama apa? Abi nak tahu nama apa lo? Wajan aku kuasur ni. Tahu nama apa? Mami orang dia ambil bawa orang tahu nama apa? Siuni mana ni? Tahu ni dia nama apa? Habi-habi ni nampak ga? Habi tahu nampak ga? Ni mana ni le? Eh di tahu ni macam ni ni nasu, ni banyak bare. Eh ni banyak dah lulus sonya dah lewet. Di ten nampak ni ni nampak ni ga? Abai ga? Kalau dua ini lah ini thay ni. Pintu wira lau bersulu yare, pintu ne wira kanjaya yare ka, eli tin ni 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 ne sulu mayau. Lalu de suraga letu caca luci tarre. Tumian biasa jangan pibia subo sulu mayau. Gayu wira suji yare no, pumi le dah letu suji buluti lah. Nenale pihitan ne, kaum kai dia wira nada ku, payi nara wira nada ku, suci, he? Kaum kai dia ada cahve, sura ada cahve. Dah suci biar ale, lauji mati dah. Biar najaan ne, tuh mian biar najaan ne, pihbiya suci ne. Tengen tengen, tiba tiba ya lo, pihitan ne wira nabi ujar lo, soale. Ogami mogo yogi bekwa mogo diari minata atu sarabe mi pibie subo kwa pibie subo kwa. Huma mi shulo miau. Tuwa de juzine doa biro pibie subo kwa pibie subo kwa zoro. Jesus mo de ne bie. Huh? Tama na darang pi chi piu. Hano mala. Pi na ine ne tashi male taito ma kau na. No? Kuma pi zira biro rago. Kolej jangan duit me, kolej jangan duit me, mana mana, dekai dekai jangan suami aku dekai ya, suci bah, ni nali pihitan ni, bayar orang yang wira nak, kau kai dia wira nak suci, mian buat mak aku kai dia dekai ya, dekai ya, ini mana, si mian ni dia ni kau ni pihbi aku bodoh, kai leti ni orang tak suci ni bau mah, mama mian wira tu alih lah suci kai ni lah, eh? Di dalam syed, eh, tama ni ramu soin lah. Di sini ni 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 syu jawab leh. Tuh tu pihitan ni, wira ramu kan dah habis sura. Di ni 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 syu lo mahu. Eh, eh, di sini ni ni ya. Ni banyak orang dia lor. Mana, tama wira lau bersyu lo ya. Pihitan ni wira syu lo mahu sura. Tahu leh pun lo dali, pihpera lah. Agak tu ni syu syu apa? Agak tu ni ya benih le miror di tahun nampak ni le, benih le?
သုံးနာမနိယဘယ်လိုလဲ ဝေဒနာခွာရှုဆိုတာမြန်မာလိုပြောတာမြတ်စွာဘုရားစာလိုပြောတော့ဝေဒနာဝေခံဘိတဝါဝေဒနာဝေနာဆိုတဲ့တရားကိုဝေခံဘိတဝါခွာပြီးတော့ရှုပါတင်းနည်းနဲ့လဲရှုမရတော့ဘူးနှစ်နည်းနဲ့လဲရှုမရတော့ဘူးနောက်ဆုံးလက်နဲ့သဘောမျိုးနဲ့ဟောဒီသုံးနည်းနဲ့ရှုอ่ะသုံးနည်းကဘယ်လိုရှုမလဲဝေဒနာကိုခွာရှုဘုရားတော့ဒီလိုဟောလိုက်တာနော်ဟောလိုက်တော့ ဝေဒနာခွာရှုဆိုတာတော့ဟုတ်ပြီဘယ်လိုလုပ်ခွာမလဲဒါခွာဖို့ခွန်နီးရလူသေးတယ်ဟမ်ဝေဒနာဆိုလက်နဲ့ဆွဲခွာလို့ရတယ်တရားမျိုးမှာမဟုတ်ဘယ်နဲ့ဘုရားမလားအဲဘယ်လိုခွာမလဲလို့ဆိုတော့ဘုန်းကြီးတို့ယောဂီတို့ကမသိဘူးပေါ့အဲမသိတော့မှတက္ကရာဆရာကြီးကမင်းတို့မသိရင်ငါပြောပြပါမယ်ခွာဆိုတဲ့အနေနဲ့ဖွင့်ပြနော်ဝိကံဘိတဝါတိအနာရမဏံကတ္တဝါ ဝိကံဘိတဝါတိဝေဒနာခွာရဲခွာရဲဆိုတဲ့သဘောတရားခွာရဲအနာရမဏံကတ္တဝါတူအာယုံမပြုတ်နေခွာဖြစ်နေတဲ့ဝေဒနာကိုတိုက်ရိုက်ကြည့်သွားအာယုံမပြုတ်နေတဲ့တခြားကောင်းတဲ့အာယုံတစ်ခုခုလှမ်းပြုတ်ပြီးတော့ခွာရတယ်ဆိုတော့တကကောင်းတဲ့အာယုံတစ်ခုခုလှမ်းပြုတ်ပြီးခွာမယ်ဆိုပြန်တော့လေအာယုံဆိုတာကအများကြီးလေဟုတ်တယ်မလား ဒီပါယုံလည်းရှိတယ်တရားယုံခန္ဓာယသာဘုရားပါယုံဓမ္မယုံအာယုန်နည်းကအများကြီးရှိဘယ်အာယုံပြုတ်မလဲဒါဆရာသမားဥပ္ပန္နေတရားလေးထည့်ပြီးသိရမယ်ဟုတ်တယ်မလားဘယ်အာယုံသိမလဲလို့ပြောဘုရားကောင်အာယုန်ပြုတ်လဲခွာလို့ရတယ်တရားကောင်အာယုန်ပြုတ်ခွာလဲတန်ခါကောင်အာယုန်ပြုတ်ခွာလဲနိဗ္ဗာန်ဤဝိမု ക്തി ကောင်အာယုန်ပြုတ်ခွာလဲရှင်သီဝလိရဲ့မဲတော်ဒါတော်လေးမခွာနိုင်လို့ဟမ်ဆင်းရဲဒုက္ခတွေ့နေတဲ့အခါဝိညာဉ်ခွာရှု ဘယ်လိုရှုလဲဘုရားကုံတရားကုံတန်ခါကုံနိဗ္ဗာန်ဤဝိမု ക്തി ဂုံတွေကိုအာယုပြုတ်ပြီးတော့ဝေနာခွာတယ်ခွာပြီးတော့မှဖြစ်နေတဲ့ဝေနာကိုဖြစ်ပြမြင်ပုံဆုံးအောင်ရှုတော့သူတရားရသူလဲသောတာပန်တည်တဲ့တတော်လေးလဲချောမောစွာပွားတယ်ဒါကရှင်သီဝလိရဲ့မဲတော်ဟုတ်တယ်မလားအဲဘုန်းကြီးတို့ယောဂီတို့ကဒီလောက်တိအောင်ဘုရားကုံတရားကုံတန်ခါကုံတွေကမယင်းနေဘူးနိဗ္ဗာန်ဤဝိမု ക്തി ကုံဆိုတာပို့ပြီးတော့ဝေးသေးတာပေါ့အဲ့ဒါကိုသွားပြီးတော့ဆွဲဖို့ဆိုတာဟာတော်တော်နဲ့မမိနိုင်ပါဘူးเนาะအချိန်ရသိရှိတော့တာမဟုတ်ဘူးနည်းနည်းလေးကြံတော့ဒီအချိန်လေးမှာအလွယ်ကူဆုံးအာယုံအထင်ရှားဆုံးအာယုံမြန်မြန်ဆွဲရပါဘူးဟုတ်တယ်မလား ခေါ်တော့ဘုရားကုံတော်ရွတ်ပွားမှန်းတော့မသိဘူးဘုရားလေးတော်မှန်မှန်ရှိခိုးပေါ်မရဘူးဟိုတရေချောင်းမှာဣတိပိတော်ထာရွတ်တော့ဟမ်မှန်ညမတော့မှာဣတိပိတော်ဣတော်ပိတိဖြစ်ခြင်းဖြစ်တယ်ဘောကြောင်းလာနေရွတ်ထားဘူးမယင်းဤရေရာရာပဲရှိပါမလဲအဲ့တော့ဘုန်းကြီးတို့အတွက်ယင်းဤတဲ့အာယုံကိုပြောပါဆိုလို့ရှိရင်မိမိတို့အခုလိုအသက်ထင်ရှားရှိစေခါမှာ ထင်ရှားစွာပြုတ်ထားတဲ့ဒါနကောင်းမှုတစ်ခုခုအာယုံပြုခွာဓမ္မမို့ရင်လည်းမိမိတို့လူမှန်သူမှန်သိတတ်တဲ့အရွယ်ကလေးကစောင့်ထင်းလာခဲ့တဲ့တိလကောင်းမှုအာယုံပြုခွာဓမ္မမို့ရင်လည်းမိမိတို့ကိုယ်တိုင်ကိုယ်ကျပွားများအားထုတ်ထားတဲ့ဘာဝနာကောင်းမှုအာယုံပြုပြီးတော့ခွာဒါနအာယုံပြုခွာလဲရပါတိလအာယုံပြုခွာလဲ ဘာဝနာကောင်းမှုအာယုံပြုခွာရင်လေရအဲ့ဒီတရားလည်းဘုန်းကြီးကထပ်ရွေးပေးပါအောင်မခင်ဗျားတို့ ਨੇ အရင်ဒီဆုံးအလွယ်ကူဆုံးအာယုံကတော့ဒါနကောင်းမှုအာယုံပြုအဲ့ဒါကောင်းဆုံးပဲဘုရားဘာသာမြန်မာလူမျိုးတွေအလှူတွေလည်းလက်နဲ့မကွာလှူဒန်းထားကြတယ်ဟင်လာရှင်ပြုသမီးနာထွန်းရေတွင်းတူရေကန်တူကြောင်းဆောက်ဖျားတယ်ထင်ရှားတဲ့ကုသိုလ်ကောင်းမှုတစ်ခုခုပြုလဲပြုတာ ဘုန်းကြီးတို့လက်တူလည်းပြုတ်တာနော်တေဂန်ကြီးမှာအာကိုရှာတယ်တတ္တဝါတွေကလေနော်အာကိုရှာတယ်တဲ့အာကိုရှာတဲ့အခါမှာဆွဲစရာပေါ့ဟိုတည်းအရင်တနေ့ကပြောသလိုနော်အာယုန်ကြီးကဆွဲစရာလိုက်ရှာတယ်သူအာကိုလောက်တဲ့အာယုန်လိုက်ရှာတယ်အဲ့ဒီမှာအာကိုလောက်တဲ့အာယုန်တွေ့လို့မိသွားပြီဆိုရင်သူတို့ကရင်ကဘာနဲ့အပင်မလားနဲ့
Autiso. Es verdad, ya ma coalesce, de Gorea, Sibu Matau, Shalola Matu, Suela Mesuena, y Muso, no, Suemi Soya, Suemave. Suemi Soya, Gara, Tune, Yeni, Domaro, Ta, Ayon, Tami, Ayon, Pisi, Ayon, Taribella, Mave. Ari, Ayon, Tasway, no, Blue. Hormala. Ya no, a mi pongo, yo, yo, Lee Jim Yaraga, Ari, Ayonia, Lee Jim Yare. Hormala. Ahora tenemos lo mismo. Sin share, kudo kamu te kugu, ¿no? Piura. Piura, ahí kamu goleve, sagan otri pio, boara. Sagan otri sura, co piura de kudo lego, mera, along tu enseñe, pamiatara. Ma eka ni lo si en el puba le di, oh, ma peroma, pelo, tana kamu, atene, shasha, piura de. Ma me tiene. Sagan otri. Sagas, sonjera, anotria, pama, aumit de diara. Cocudo, pama, aumit de diara, ni alia. Leging al lota, leging al lota. Hermola. Paya, uma, paya, te haré, payaga, paya, maizui. Go te haré, paya, slambido, ayunpu. Ay, ayun sue. Chao sao haré, aludega, lu maizui. Go sao haré, chao isla, ayunpu le. Hermola. Oh, nga manilu tiara, karinga vane nga, pero la jam shuhe. I mi do, ayate tare, kamu. Chang sao tare, kamu nga shidabe. Adolo soye papile, agu shani de chinkama, agua ayunema la poro, mandare. Eh? Da agu meni de pogodia. Nagatamepiamelu, Tari Rodin en Laila de Chenkama, Oma Angulo de Poco de Agua, Shiani, Mamma Mamma Yabiro, Mimba Chong Lilanguang, Ashidame Sure, ni Muli, Piola Meso y Tiboku, Wamataula. Elubacudo de Aleve, Mimba Chong Lilangua. Me anedo tuvo de Dao Yao, no gatin, Mimma Polo, Coputare Kudua, Mabiodo, Le Piovi de Ketu, Cocudo, Ayunpule Aviso, Tapatumaso, Ade. ได้ออกผิดตัวมาเว้ยวันนี้วันตัดผิดตัวพ่อนี่ละดูเว้ยดีๆดีนี่ก็ผมอยากไปกันได้พ่อนี่ละเตียมาเว้ยเพราะว่าเนี่ยไอ้กาเวรณาลาออกมาเว้ยไอ้เวรณาแล้วรู้มามาแก่ไหนผมจริงๆว่าเลยสุดแต่การก็มาเตียมามาแก่ไหนแก่ไหนบ้างเลยย้อนอยู่เลย ยังอยู่ชิบาเนี่ยเข้ามาเลยสุดเลยจะนิมิตมิตาสิบ่าวซะบ้ามาอกุญญีมีเอาไอ้เฉิงจ้ะเนาะสิ้นอาจีดิไอ้ดิตรงมาอีกงาตัวอกูอ่ะบาเลยสุดาดินี่ดิอ่ะสิ้นซะถ้าเนาะพ่อพ่อเนี่ยเราคุณน่ะบอกรู้เมสิเสียวอายุเยอะพ่อเนี่ยไอ้ละอายุน่ะมาเฉิงซะมากูดินี่สุบานี่ผิดว่ะเองงานนี่ เอองานนี้สนุกสิเสน่ห์นี่สวยพ่ออายุปีเลยอาเสียวมาโยโย่เนี่ยอยู่นาดิเอ้ยคอยสันตัดเนี่ยตอนนี้เงินเดือนนี่สวยเลยเสียวมาโอ้โอ้เนี่ยคอยเสกุตาอันนั้นปัดได้ลูกอันนี้อายุมาพ้นเบ็ดวันตัวเป็นเนี่ยอายุเยอะเบ็ดเชื่อไม่พี่อายุปีเลยทิ้งเงินเนี่ยโอ้งาตัดดูอะไรเกิดอะไรกูดูว่าล่ะที่กูดูยังงาด้วย อาชายกูก็อยากอีบาลาลูกที่จะบอกอะไรพ่อมาเว้ยอันนี้อะไรอายุจูเรอันนี้อะไรสิ่งเนี่ยอันนี้อะไรนั่งลงตัวเองย้อนอยู่เลยอันนี้ลูกนั่งลงตัวเองสิ่งเจนจะเสียเช่นชาเร็คูดูคำมุตคูกูนะปุ่นยูออสเตรเลียมเนี่ยการว่าตัวอะไรอันนี้มาดีที่ยามเป็นพ่อหญิงคนอันนี้ว่าเราพ่อหญิง เนี่ยสิเขื่อนเสร็จแล้วลงเนี่ยอะไรมาจะว่าเลี้ยวซะเฮ้ยเราอากูเดียช่วยกันเดียลีพี่เอาเนี่ยสิเขื่อนเสร็จจิตแล้วคุณเอ็ดกายดีสูไลลูเชนอ่ะเมียเมียรู้ด้วยอากูอยากอัตยาอยากดีบ่อะไรพี่เอาเลยขัดสิเดียไอ้เหี้ยเด็กกายเดียวกันได้ที่วิโรลูไม่พยายามถ้าชอบเลยก็ตัดดีกว่าเอ้ยนะไมโครสโคปส์ แต่ตีเตียงอาเซ่แต่ที่นี่เราอเมริกาตัวเราอเมริกาสัตว์ลงดูนี่สัตว์ลงว่าภาษาเลยสุดตัว
tengo chibiro so yu de se. Aisa ka talong no shi. Siawe ya ne yao chut, siawe diao tong ni, nam siawe diao kwa sao ni yada. Ese se doi siawe ni no yam shi masu wale. Saka talong ne lubi yo kwe yada. No dege, chako chake kwe yame lu na jaro, aisa ne toma. Tengo chibiro ma so yu. Ano aisa ji talong no re. Kamiaro, mama tata piyao. Wernari lareka, swakang zia shiao. ไอ้เศรษฐีอ่ะตั้งช่อยาหลอดอ่ะไอ้เศรษฐีตะลงหลุไล่เองเนาะเค้าเนี่ยก็ไข่ทวบไปบ่าอเมริกามาพ่อยิงฮ้อได้บรูมาถ่ามาเปียวดิลูกดิเออสิงคโปร์ก็เปียวยิงเปียวนี่บ่ฮั่นล่ะอืมสิงคโปร์เออล่ะพ่อเนี่ยก็เออล่ะเนาะไข่ไข่มามาซั่วถ่าล่ะเนาะอะกูแล้วไปเนี่ยตั้วๆไปเฉยไปผิดๆฮั่นล่ะ เป็นอย่างเว้ยยอกๆอายุปุ๊ดเลยออดิเนชั่นนี้นี่ดิเนตะเน็งนี่เนี่ยเนลิติยพ่อนี่อายุปุ๊ดเลยยาเว้ยเอ้อะลูกองค์พ่อนี่อะห่าเราอมิยาซวยตาตะแกยี้ตะแกไปจ้ะแล้วไม่รู้เปล่าอ๋อพ่อนี่กูเสยยอกนี่สอบไปแล้วตัตวะนี่ฉันน่ะจองกุตะเพดีเด้เสยยอกนี่อ่ะพ่อนี่น่ะสอบตาพ่อนี่ไม่ป้ายมาวูไอ้เสยยอกสอบไปกุตะเพดีกุตุพ่อนี่ป้ายเด้พ่อนี่อะห่าโหลจุนโหลสอบตาหรอวะ ဒါကကြီးကြောင်းဆောက်လူလည်းပဲကြောင်းကဒကကြီးမပိုင်ပါဘူးကြောင်းဆောက်လူတဲ့ကုသိုလ်အဲအဲ့ဒါပဲဒကကြီးရဲ့တန်တရာတစ်ချောင်းလုံးသူကယူသွားလို့ရတဲ့ပစ္စည်းပဲเนาะအဲ့ဒီလိုပစ္စည်းမျိုးပေါင်းယူဖို့တော့တင်ရှားတဲ့ကုသိုလ်ကောင်းမှုတစ်ခုခုကိုလည်းပဲမမတာတာဖြစ်အောင်ပြုတာပြုတ်ပြီးအဲ့ဒီကုသိုလ်ကိုလည်းစာကာနုတ္တိဖြစ်အောင်အမြဲတမ်းပွားများထားအဲဒီက อะไรลาได้คาเลยงาดาวไม่ยอมซวยแม่รู้เลยส่งเป็ดเจ๋ฉ่าดาหึล่ะไอ้โหลจ่าดาได้คาจ้ะတော့แกกูปิゅถ่าได้กุโตกองพะย่ะเตถ่ายเองพะย่ะอายุปิゅจ้องสอดถ่ายเองจ้องอายุปิゅတော့ทั่วจ้องตะกาพะย่ะตะกาบะรู้ผิดล่ะมะเลยสรว่านตาล่ะเอ๊ะว่านตาล่ะอ๋องาไม่เนรุเตียดองกระเด็งกะบ้าเนี่ยอเป่รอมะล้าနိုင်กูแห่งาอีมีတော့ ဖျားတက်ထားတဲ့ကုသိုလ်ကြောင်းဆောက်ထားတဲ့ကုသိုလ်ငါရှိတာပဲလို့သိလဲသိရောသဘောကဝန္တာမှုလေအာကိုရှာတဲ့အချိန်မှာအာကိုလွှာတွေ့တော့ဝန္တာဒါတတ္တဝရတွေရဲ့တဘာဝတရားဟုတ်တယ်မလားဝန္တာလားအဲ့ဒီနေရာမျိုးလေးကိုပြောတာမြတ်စွာဘုရားနကုလပိတုတ္တမှာဟောတယ်နော်ကိုသာနာ၍အဲ့ဒါပဲ ခန္ဓာကိုယ်မှာတော့တေလောက်အောင်ခံစားနေရတဲ့ဒုက္ခဝေဒနာကြီးဖြစ်တော့ကိုကြီးကဘာဖြစ်နားနေဒါပေမဲ့သူစိတ်ကမနာဘူးဝမ်းသာနေနော်အဲ့ဒီနေရာလေးအဲ့ဒီနေရာလေးအဲ့တော့ဒီဒုက္ခဝေဒနာနဲ့သောမနတဝေဒနာနှစ်ပါးပြိုင်လို့ဖြစ်တာလားဖေရလို့မေးတော့မဟုတ်ဘူးနှစ်ပါးပြိုင်ဖြစ်လို့ထုံးစံမရှိဘူးနော်ဒုက္ခတင်ရှားရင်ဒုက္ခဖြစ်တယ်ဒုက္ခမပေါ်နိုင်ဘူးဒုက္ခတင်ရှားရင်ဒ
ဖြစ်ပြဲမဲ့နဲ့ရှုနေလို့ရှိရင်နားရဲဆိုတာကယောဂနာတာမဟုတ်ဘူးနာငါနာတာနာစိတ်ဖြစ်နေလို့နာတာကိုကိုတဏ္ဍာမကနာစိတ်မဖြစ်ဘူးမဲ့စိတ်ဖြစ်နေတယ်ဆိုရင်ထုပ်ပုတ်ကူယောဂါတွေငြိမ့်နေအခုဝမ်းတာတဲ့စိတ်တူတာလည်းပဲမနာစိတ်ပဲအဲ့ဒီဝမ်းတာတဲ့စိတ်ဖြစ်နေခြင်းကြောင့်ခန္ဓာကိုယ်ကြီးကတော့တွတ်သူနာနေတာခန္ဓာကတော့အများတန်းနာတဲ့သဘောရှိတာပဲနာနေဒါပေမဲ့အဲ့ဒီနာတဲ့ဝေဒနာ तू မခံစားဘူး तू ခံစားတာကသူ့ကုသိုလ်လေး तू အာယုံပြုတ်ပြီးတော့ဝမ်းတာတဲ့တောမနတ္တဝေဒနာလေး तू ခံစားတယ်ဟုတ်တယ်မလားအဲလိုခံစားနေပြီးတဲ့အခါကျတော့ဝိပဿနာရှုတယ်ဆိုတာစိတ်တွေပင်မဆင်းရဲတွေရှုလို့မရဘူးစိတ်ကလေးကြည်ကြည်လင်လင်ရှိမှရှုလို့ပွားလို့ရတယ်အဲ့တော့တောမနတ္တဝေဒနာဖြစ်တယ်ဆိုတော့ဒါစိတ်ကလေးကြည်ကြည်လင်လင်ရှိပြီပေါ့အဲရှိလို့ရှိရင်ရပ်မနေနဲ့နော်ရပ်မနေဝိပဿနာဉာဏ်လေးဝင်ပြီးတော့အခုဝမ်းတာနေတာငါလာတောမနတ္တဝေဒနာလာလို့ဆင်ញင်လိုက်တော့တောမနတ္တဝေဒနာနော်ဝမ်းတာတာဆိုတာပုဂ္ဂိုလ်တ attva မရှိပါဘူးတောမနတ္တဝေဒနာလေးဒါပြင်ဝမ်းတာတာငါမဟုတ်ဘူးလို့တောမနတ္တဝေဒနာလို့သိလိုက်တဲ့ဖြင့်ထပုတ်ွယ်ရင်ထဲမှာဗာဒိဋ္ဌိဆင်သွား
Eh, dagari. Elo dagari ada di simbi lama. Ari tomana dah wernali, bama nyali, timbi senyi jilai do. Tomana dah wernali ada, memiayu pibiro, pibiro. Abi tomana dah wernaga, pibie, senyi ne nyanga. Tomana dah wernaga, senyi ne nyanga. Tiga ni mati ayah eramio. Eramio be. Pehat ada nama di luar ini ya dua hari, mai be. Oh bela. Eni cerita ya tu bihe soi malutok. Malutok. No. Dhamma raba aku ya, ada ya masih bulu tu goreng le, pemain mimi sopja cecah biro, tibi, tayale mimi sura kajar. Tapi ye, tibi. Ayo ni boh, awak makan o. Tengah ni, atuh deh uria ka aku lo. Negaun tak ada sih deh, ka atuh deh uria ni betul buat. Negaun tak ada sih deh, atuh deh uria ka lo. Thailand kau ni le, Thailand mahbo. Thailand jenis makan tu le, air pelai mahbo, air pelai mahbo. Wah, air ni malah o. Air jenis ni awak makan, awak makan o. Hanya malah. Awe makan aku. Ani, dengan ni cinta atau dia pokok ya uria aga, mana upama tu tu leh suruh. Pelai dia mati mau piatel tu, no? Ada tapi mac chenai ya wudu, cakup cakai ni tu kura. Aswangu hari teh dongiro kura, kan letter lala upe, letter kala upe channel ni, tu do. Aga le, cikum le pan le, ini macam. Kan ale, lelakan lah ubat jalan. So, cikong le panjara thauno, no? Uma awiya no tu beri mana gula di dah di lelakan cama, tegai amyukan bi de malah, cene ane swangun juda malah. Eh, tegani aduh depo gue uria, ay uria amyur. Di dia malah wa ada ya kogo ya, mesti bu. Dahweh ngah cuita aroma itu, allo makan mule, era gue panar, pibie, me. Eni pibie me mimi lo tiri rumah, apa macam ni? Eni pibie mimi mungsu mi lo tiri, tiga ni mau yana hiti apa je? Hei mula, apa dia tegai? Eno boleh nuah. Tiada orang di daya mami. Tuhan le, yang itu yang cium kaimai itu, hantu tarik kali itu bukan nenek tua. Nigo ni, sulat itu ane, mahat itu, mana malah? Sulat itu ane mahat itu, nigo ni awal siro. Mahat itu lalu dia goji ya, tuh orang ni, yang suami ada tiada orang ini naya. Ayo ngapa kamu kongdiaru bomba? Jomu nyingwele nyani pshipi. Di ayo ngapa kamu kongdiaru macam yang lo ya pshite, no? Tuh kongdiaru cuci bomnya atuk cemare sura seisanari pimpia. Pimpia lama kan pimpia le kajaru, kuna. Tuh nyiko neya yar hara kerelese, bawa miba amoi neka kerelese ya. Eri kerele je, mengapa mereka benda ni leh ye, goiro, karena wada eh ada orang lubang mah, mah biar mui rau, wah, eh ada orang tadana bang mah, koi yang we biro, tadana uga lu ya lu jom dia kau ni we koi adu bayar jiro, hari, koi bayar kerele je, ni leh we jual rosu pikir, tuah yang we dole lu buat rau, sambil aku lu time mah tegda. Mati. Ini berdeji. Nyata biasa mah kematian dia di judua. Tanggungannya cikanya letih pagi re. Turugawi. Enak biasa mah dengan kematian dia di tau biro. Ludu meni tauji mianya mah. Kematian dia di abieta meni menat tau biro atuk. Ani bahsi deh juali bah songat we. Songli mianya ayau pumbi. Biang lah tapi kali. Yesi mau tahu, jangan aje. Agar orang marah kare, leon tanya tuah ini apa beli walau mah. Tanya ini cuma buat mian atuh.
Tabimalu, Chongjua, Minyo Diro, Tiaruba, Mayantai. Eri Chimawe, Ulubong Jangere, Nili Sula Taka, Enomja. Enomja, the Nidane, Duke Moma, Pure. Shimae, the Ming, Abuja, the Kushia Qua. Horima, let him up, but he won't lose his sheep. Any lazy, not the other pain, a mobuno. Not the letter of him, Mama, Kujiti of she did. Toto Kujia, Kuro, Lubomam, she, Tadanabon, Wimbido, Yandi, Yadi, oh, Tojime, and Etwa, Atunili, eh? Goji, Tadanabon, Piolo, T. Winne, you took Bame, so you don't dig a lazy, Mimpi Silo, the Botabo. Again, Mimia, Goji, Tadanabon, Mapiolo. Lupian 12 Horigari Lizeria, me, Karina Mein kare na se khwae pi ya me su ra go ro ma me ne no ai di saka cha le cha wo ho myo thami ya amle phit ma phit ya le cha na do le de kare 40 yi mya daw shi da ko yi ma pyo lo thwat lai kare na se khwae pi ya me so yi kare na se yi mya daw yo ba twa ro ma la ho widama lo ba no la do wa de pya de cha ma pa ke de myo thami ya I don't know if you move a beyond Jansi Mavis with your Kodangaya co. A poor carry baby. Don't man, I don't go eat the atom with a sheep. And I mean, no, but be like ya. Okay, don't say. Do not go you be a man. I don't know what the year that I go home terribly to the atom. And then in Yenny, they were yolly. Matia, Kamatan, only Makamatani, beat and Josan did a chick. Hold on, I got double and I leave me a kind swear bureau. Matia, Kamatan, only why? Why not, Matia? Yeah, Anto Yanni, lead up your daily point, she laid up. Ah, to Johnny, my yo yo, the dodo mail. Hold on, I wine taram here. Matia, lamb, me. The guard, oh, Menon and Gane, Lebero, my Yanu Yanza, Mashiba. Pay ye Bekisa Nemia, my young la Wanga Badraho. Oh, Kuroa Bama Mati Bebo. Kuro came out of the Bokua, Kuro Mabiolo Lutualai. Karina said, Quepia Masulu. A poor carry baby, the Vero, that kind of Kuro, not that. Oh, Yilin and Yamali, my lady, where? Meaning I begated. Kari lazy. The river could be an cow, your tongue, and she did. Lulogi sung Jagaraba. Evoqua, Minuale, who carry you like Jarasura. Minumale, now, damn, what they are she does, and not the way. Dami Melu, Langaleve, Longi, I will come home, she's in his soap, baby. Kulu, Doji, made him up. Beman say, can be the gala. Tiala, I told me this, Suraha. Menya Punya, neighbor, lodging look. Yachin look, Lujin look, La Atomia. Don't all ever a cune chain come you marocale, chins that the capoco where she was the day, the Yadu Tiamia, the Mama, Mama, Mia Divau. Dajamulu, Menu, Nago, Menya, Totado, Abshin, no? Titania Lido, Nago, they are Atuku Piva. Ah, Babshin Malego. The atom is with 2 feet, the video, Goro Matalaya, Odia Bima. I know Mamma Tijia, oh, Minua, Ma, Mayoji Jabe, Ugua, a Mayoji, Mino Yogi, Amaga, and Piva Mekua, so we are a nearby shire, chop don't need the room with two lender friends, Sweka in there be the gala, two pound in the Changlo, same degree, Yachubi. Uba the Ga, Diaga, Pongo. Is I yanni egara de Daniela? Menga as you we done the good data, Pija Wagono. Tomagan, they know our body, Bogan, Amagango, Dada, Ming, Abiba. Idi, the water up your soul, you man, the Dilan, Chow, Domjigo, Araya, Swakan, you. I don't know Mimi, Dwe Parani, Pona Chong, Logo, Painti, Chopjali. Pomichong
Nelayan tu ni leh korau, ni korau pilih leh mampir ni no bau, bau ni ni cang tu lomne pay main cium ni bai. Di depannya ada korau, atuk je, atuk do. Ayuh je leh no korau dah bawa. Di nya ada korau dua ada lelang ada biru biru mipu bi, eh sah macam tu. Tu depannya, dia atuk pun bi. Eri atuk pun leh jadu, macam ni wamya wandari si biru, alup sa. Kerma. Alam tara, wira nanu pada nasiu. Wira nanu pada nasiu mesuraya kajar. Bau ni nacam tu lalu, sahing bagari yai cura lah. Tui dengan si si ni tuan. Yai itu kau melayu si ni de. Tadi ni melayu mah, ini sahing bi kai kai ni lah. Di nama daya ni nasiu lu, ya ba. Ni nama jauh jauh sahing si sura ni nasiu lu le. Tapi nampak tahun ni, ini tahun apa tu? Hala. Kalau mahawaga ada kerasa mana nampak tahun ya tahun sini koma lawar eh, mati jijin. Tiada dah wira wakam berdawa, mati wira khasure. Tiada dah wira wakam berdawa. Dilan pisawa kato paridodan dilan naidaya piti bamoza obezi. Ah, mathe ji wira na khwabo ni. Thera da maha taita mathe ji ha. Wira na ama khanje piya dapshin siyedo dhukha wira na go. Waikhan pita wa khwaywe. Ah, wira na bhalo shum le. Khwa shum le. Khwaro tujara bhalo khwad le. Dila yaham biudhi maya ni jaun saun tinge yara dila go Pisawa kato ayon piuwe sechen tonda di shido Adi yaham biudhi maya ya ni jaun saun tinge yara niyan se khona dwero dila tikhari Chomu, paumu, piyamu, chyamu, shiva dalalo Dunyane piyan sinye ne Sinye lai de khajaro Paridhaudan dila Sinjezwa shinedha dila go Naidaya dvashidhamu ambibhyuwe Tu dila tu sinye jilaite ka Tu dila ka Sinye miyutain ture migo nyemyo ngawa Kempa nere laminjiye ayao lelo Pawe piro chomu Paomu Piaomu Chiamu Lawamishu Chusantanshen Paridhaudan dilan sinjezwa shinedha dila go Naidaya tuishidhamu ambibhyuwe Piti bhamoza nita vamyau chen piti bhamoza di Vatomna da virna di Aubezi matheji yayene nalouna ma Phebhoye lage levi Tu dila tu sinjeji laito Chusinta shinedha dila tiya go Mathe yi guanta atuare Ah, ngah menilu dia orang kering kemana? Abero melana muhe, ane tu orang ngah kau ngah tukur itu jawab tene, okey lah. Pengiru kuna yogi itu tengah thaga, tanah kamu ayam biukar. Aku mati ni ya, tila kamu ayam biukar, adu ruwe. Tahu mana? Tu tila tu seni jiru, jilin tan seni ratuiru, mati ini guan ni adalah guan dah tuar eh. Eh, wanda abis dek kajar orang mati iya di time ni. Eni wanda mulai cikam biu biru, ubat na berkur. Tado tu di la senjat dapje. Nite wamiau cempi biri ma anu gamena asen apje. Ubat na mian suave atano ba mati jayula ubat na aku. Oden do shuma wamia atuleye. Oh, ubat na berkur. Belok kur dek sura. Pilihan itu mana dah wenali bomba dunia ini bisanya. Aku wanda ni nadi ngala, to mana dah wenala? Wanda orang ngah mau bu to mana dah wenalo tiada itu tu ye ne parih di senwa. Eh tak kaya di sen biroma, ini to mana dah wenali bomba dunia ini tensinya lai do, to mana dah wenali yale pi bi ti ni dalam biar. Tapi tomana dah wernali ga, siapa sini ni niaga? Tomana dah wernali ga, sini ni niaga? Bidadari, malu tu, malu tu aku la.
Tawe tu tu anggoya siro deh li. Hoela. Tadot tu dila sinje depi ni dewa miaucin pi bidima. Anu kemina senapi. Wibadana miasa apa tanova ma denjayula wibadnago. Odeh do suma pamiya aduwa di sido. Tiya marade nyentau yando kalapalo. Ya adu de yogi ya nyentau yang tiya me iya. Nayanga aduwa. Eduwaro tanyale jane pogu bicinya. Tau yang selom aido. Kaya wuriya wuriya. Tiga ni adu de pogu ya wuriya elu ya. Tiya marade nyentau yando kalapalo. Dhamana dhamma ariya za yahamya bhejao vipadana diya gangu kadawa loun la chukou athopleye. Ma bioro, ma yoro, tada aari abhiwa, uriya aari abhiwa, tadi aari, tamari aari, pinya aari, teya atude yogiya, ehi angabane bhejoha. Amishivu aari chine ni re soye neiva miyane. Tara a, yomjije tara a. No? Aalau di lau lau re, yao yame kwa. Yomjije. No? Payangong, payangong, tangangong. Ko lau de lau. Tolo ngaye achu, ngamiu. Tariya utu diya ngavalu. Eri po ma mamey me to yomjire tara deya. Malau shane ne tara deya. Akai ma tha. Wiriya, maya ye, namu sobu kuat sura lomla wiriya, lama beran lomla wiriya. Kenapa? Tadi malay tua tadi, kengai mama siya. Tamari tici kengai ni, tamari binya temnya lemnya ni binya. Angawa yogi ye, angawa malay tau. Tara a, wiriya a, tadi a, tamari a, binya a. Di angawa bibi sumpah nuna atau de, no, kau jimanje, amiam. Eh, macam niya, di angawa bibi sum, suangu mending dulu. Di amarade, nyentong yang do kala balu, tamana dama riyaza yahamya bijau wibatana dia kanggu, kadawalau nacuku atau leye. Ha, masyarakat, naku masyarakat, bayi ayu malah, awe makanau, ta ayu, demi ayu, bisi ayu, yang itu leh di ayu ni, di midway, ni cincar, awe makanau no. Tama lewa aku yang siusah ti bilai, ano babi ni leh tua mana dah, awe nali ga, siubye, surenyanga, tua mana dah, awe nali ga, surenyanga. Tawanada wirna pibyaga vadesa shure nyanga. Dika ni malada de dazwe, tamizwe, ozwe, enjwalo kore. Tana uparankani tiraga. Tamuriya cholo dogari asepya niraga. Tesa lejako dumye nirona. Eri madakare tiyamarade nyendongya nukala palo. Tamana dama riyaza yahamya bhejao vipadana diya gangu kadawa launa chogo ato leye. Tampate arunau gami arunte chenya duenai wa arunmate khenli arunte khani seze. No? Tampate arunau gami arunte chenya duenai arahatam arahatapodo pato. Kau tuan madui yang si romuge babi tadi. Ado kau gaya nak citer? Horong apa? Me bapu ma me adi depo guno. Di tahun ni ni cuaca tua lagi dah. Anda jam kau mula. Yogi tu di niu, puni lewe di niu ro adi sukar. Pondo dia awam harga iya, no? Pada waktu ni berbisi malam makanya, berdekat harga mama malah bunyi cincu malah suvi tejen dia awu, tasik pun hanya pokok, masih bahu kopi utara, dana kudo tila kudo bawa nak kudo, dah masih, kita mesti iwan tak jaga kau,
ဒါဒီမတည့်ဤတမားရဲမဟုတ်ဘူးဒါတေချာတာကိုဘုန်းကြီးပြလိုက်ဟိုတော်ကောင်းတို့ကြားဘူးလိမ့်မယ်ဟိုကြားဆွဲခံရတဲ့ယဟန်လေးအဲအဲ့ဒီကိုတော့လေကြားကြီးကျွတ်ကျွတ်ကျွတ်စားနေရရနေပြီးတော့ဟောဒီနီးနေရှူသွားတာဒေဂန်နီးဆဲဆဲယဟန်တာဖြစ်တယ်နောက်ပိတမန္လာမထေကြီးဆိုရှိသေးတယ်တော်ရမတရားတွေမနေမနာအပြင်းတန်းချင်းညာလျှောက်ပြီးကြိုးစားတယ်ခြေတော်တွေနာတော့သွေးချင်းချင်းကြီး မရှောင်းနိုင်တဲ့အစုံလေးပဲကြီးထားပြီးတော့တရားမှတ်အဲ့ဒါမဟုတ်ဆိုးကတွေးတော့ညာကြီးမောင်ထဲမှာဆိုတော့တောင်းဝက်ကြီးမှတ်ပြီးတော့လမ်းနဲ့ပြစ်ထိုးတာနန်းပေါက်သွားအဲ့တော့နန်းပေါက်သွားတော့အဲ့ဒီလမ်းစူးတာကအရေးမလုပ်ဟမ်အာယုံမပြူအဲ့ဒီလမ်းကြီးဆွဲတော့ပြီးတော့အဲ့ဒီလမ်းစူးတဲ့အပေါက်ကြီးကိုမျက်တင်နဲ့ဆို့ပြီးတော့သူ့ကမ္ဘာထံကဒီနီးနဲ့ပဲဆက်ရှူသွားတယ်သူလည်းယဟန
ဒီနေ့ရှိရတဲ့မြအရေးကြီးတဲ့တရားလေးတကယ်အရေးတကယ်ပြီးဘယ်သွေးဘယ်သားမကဲပြီးဆိုတာတော့ကောင်းများကြားဖို့ပြီးသားပဲနော်ဒါပဲကိုတို့အကူရရှိတာဗျဟုတ်လားအဲ့တော့မထေကြီးအတော်ကုန်ကံရဟနာဖြစ်သွားတော့ဝန္တာလိုက်တာတေမင်းကိုစိန်ခေါ်ရဲသွားပြီးမကြောက်တော့တရားမမကြောက်တော့ ရဟနာပုဂ္ဂိုလ်များရဟနာဖြစ်သွားပြီဆိုရင်ခန္ဓာဝင်ကြီးမြဲမြဲချခြင်းလားကိုယ်ပျော်ကနဲ့ကိုယ်ချရင်ဘုရားဥပဒေတော်နဲ့မလွတ်လို့မချဘူးမြဲမြဲချခြင်းဒီခန္ဓာဝင်တို့ကြီးထမ်းအလွန်လေးတယ်အဲ့တော့ဥမာအယုံလဲကြည့်ရခိုးသားငါရလာတယ်အပြုံးမပြတ်ဟုတ်လားအပြုံးမပြတ်ပြုံးပြုံးဟာပြုံးသေးပေါ့ခါကြီးရဆရာကြီးမရှိတယ်လို့ ပြုံးတည်တာလည်းပဲပြုံးတည်တာတွေ့မှပြုံးလို့ရတာလေဟမ်ဟန်ဆောင်ပြုံးလို့မရဘူးနော်အာငါတို့မဟုတ်ဘူးယောဂီတွေကငါတေလာကြည့်မဲ့နေတော့ငါကဲ့ရီတော့မှာပဲငါဟန်ဆောင်ပြုံးထားအောင်မှာဆိုမရဘူးတခါကြီးကအဲ့ကြဟန်ဆောင်မှုတွေကင်းနေဟုတ်လားမထင်ကြီးပြုံးတာကသဘာဝကျကျပြုံးသွားတာအဲ့တော့အယုံကြီးလေးနဲ့ခါကျတော့ခိုးသံငါးရကလည်းတတ်တာပဲတတ်တော့မထင်ကြီးကတော့နိဗ္ဗာန်ကြွားတယ် ခိုင်းတဲ့အမျိုးသမီးနဲ့တကွာတတ်တဲ့ခိုးသံငါးရသေဒီရိုက်ချမ်းမဲမှာအဝီကြီးငရဲ့ညာတော့အတိုင်းတော့ပြည်ကြီးချင်းမှာကြီးမှာအခုအယုံတက်မှာတတ်တော့ဘုရုဒ္ဒရာရောက်အဲအရဟန္တခါရကဆိုကံကြီးထိုက်အဲ့တော့တရားမှာမကြောက်တဲ့အပြင်ဝန္တာလုံလုံမထေကြီးဥဒန်းကျူးသွားတာနဂါထာရှိဟမ်ဝန္တာလုံလုံဥဒန်းကျူဥဒန်းဆိုတာဝန္တာလုံမကဝန္တာလေ ဒီနေ့မှာဘလို့မှမြို့သိမ့်ထားလို့မြို့သိမ့်ပြီးမနေနိုင်မဲနဲ့ဘလက်ကထုတ်ပြောသွားတဲ့စကားကိုဥဒန်းလို့ခေါ်တာပဲဟုတ်တော့မလားအေးမထေကြီးဥဒန်းကျူးသွားတာနဂါထာရှိတယ်အဲ့ဒီဥဒန်းနဂါထာကျူးပြီးတော့တရားဝဲနေကုန်ချုပ်ရောက်ရင်တော့လည်းပဲတခါတည်းမှလိုက်မယ်ငါတို့လည်းဥဒန်းကျူးနိုင်အောင်ကျိုးစားမယ်ဆိုတဲ့စိတ်ထားတွေမိမိမာမာပွေးပြီးတော့ကျိုးစားနိုင်ကြပါစေ ခဲ့တာပြီမထေကြီးရဲ့သီလကောင်တမာရီကောင်ပညာကောင်အာယုံပြုလက်ဥချီကျင်းညိုကြပါဘုန်းကြီးကဥရန်ချူပါမယ်ဥဘောပါရဏိဗိန္ဒိတ်တဝသင်္ညပိသမိယောအဟံအတ္တိယာမိဟရာယာမိတရာဂမရဏအဟံဧဝဟံစိန္တယိတ်တဝနာယထာဘူတံဝိပသိတ်တဝါ တံပတ်တေအရုဏောကံမိအရဟတမဘာပုနေဥပါဒကဒါယကပေါင်းတို့မထေကြီးဥရန်ကျူတာဘယ်သူမှတော့မကြဘူးခိုးသံငါရပဲကြားဥပါဒကဒါယကပေါင်းတို့အာငါသည်ဥပါပါရဏီပေါင်းနှောင်းတို့ကိုဗိနေတဝါချိုးဖြဲ့၍ဟောသင်တို့ဟာသင်ရပိသမိတသေတာရကပြခဲ့ပါ၏အာငါသည် သာရကမရဏံကိလေသာယာကတဏှာလောဘတွင်နဲ့တေရမာကိုအတ္တိယာမိရှင်နုလာပါ၏ဟရာယာမိယုံမုံကြီးငွေလာပါ၏ဇီကုသာမိဆက်ဆုံယွန်ရှာလာပါ၏။အာဒီတဲ့ဖယားသားတော်တပါးဖြစ်နေပါရဲ့တဲ့ကိလေသာတွေဘလဝင်နဲ့တေရမယ်ဆိုရင်တော့ငါအတွက်ရှက်ပွဲလီလီပဲ။အခုတော့ကိလေသာတွေခွာချပြီးတော့ ပြူးပြူးစင်စင်နဲ့တရားမှာပြည့်ချင်းကြောင့်ငါတရားမှာမကြောက်တော့ပါဘူး
Angadi taraga maranangile daya gatana lovaruine diya magu adiya mishanu lavai haraya mi yomouni guilavai sigousami sesu yonsha lavai Angadi ewai do sendi dawana seitema chanzi seikubido Yadhabhudan vipadidawa vipadana kamatan sipyan pwamya atohadishido Tambadi aruno gami arunta chingadwinai arahadam arahadavodo Papuni kaunzwamadwe yaushido muge bhavibi Idi ido tero madidamati jidi Ima urana igadudo vamyaushwinlan uran zagago Urane di kaunzwa matwe chuye no muge shali dadi. Alo me kusay nubya chama chana javazi.